လေကျွန်တော်အရန်ကြိုက်တယ်တိလားအဲ့တချင်းလေကျွန်တော်ကြိုက်တယ်တိလား ကျင့်ဆိုလို့ စိုးနေတယ် အမကြီးချင်းမကြတယ်လို့ဖြစ်နေ ဟိုကျွန်တော်လည်းစိုးနေတယ်လေကျွန်တော်ကြိုက်တယ်ဆိုတဲ့အကြောင်းပြောတာအဲ့တချင်းလေးပဲဟေးမိချိုင်းမိချောကျွန်တော်ကမိချောခစ်ပေါ်တချင်းဆိုတာအကိုတောက်ရှင်ခတ်တာဘာ ဟာ မှ နဘောတော့စားရင်နော် ကွာကွာနေနေကွာကိုပင်နာကိုဒုံးနဲ့ဒုံးသိနေတယ်ကွာ ဟောလေကျွန်တော်တို့ရေယူလား ဘာကိစ္စဒုံးယူရမှာတော့တော့တချင်းဆိုမှဘလို့တချင်းမျိုးကိုကြိုက်တယ်လေပြောကျွန် မဟုတ်တချင်းဆိုရင်မင်းငါတော့နှစ်ပါးသောတန်နဲ့နှစ်ပါးသောတချင်းလေးတွေပဲငါဆိုချင်တာ တော်အဲ့လိုနှစ်ပါးသားမို့ဒီလိုတွေသွားချင်တာလေကွာ အဲ့မရအောင်ကလေငါနှစ်ပါးသောတချင်းလေးတွေဆိုချင်တာ အဲ့ဒါကြောင့်မလဲအဲ့ဒါမရောက်ရောက်ကိုလည်းဆွဲသွင်းနေတာလေ ကမလားရပြီနော်ဆောက်ကြီးကိုစောကြီးဟေးဟေးဟေးဟန်ဇာလေးပါပဲအပန်းတွေကိုလေးကြားနေစေအလုံးကလည်းဟန်ဇာလေးမကောင်းဘူးပါ ဘာကိစ္စဆိုနေတာလဲမကောင်းဘာကိစ္စဆိုနေ သူ တာ ချင်းကကောင်းတယ်မင်းနဲ့မလိုက်တာဟိုဟန်ဇာလေးမင်းကတွက်လက်လေတင်ကြတဲ့ကပုံမြင်တဲ့ကနုမနာဟေးပြေမိုးလေးငွေမိုးလေးရရှိမနာဟန်ဇာလေးမကောင်းဘူးကွာ ကောင်းရင်မဆိုနဲ့ကောင်းတဲ့တချင်းကိုတပုတ်ပြအောင်ဆိုလိုက် အမမိုလာလိုလာဟေးမိုမိုချောလိုလာအာနဲ့မန်မကောင်း ဆိုနဲ့ကောင်းတဲ့အပုတ်ကိုအတိအကျဆိုလိုက်ပါလို့ မင်းဒီကကြတယ်ဒီကကြတယ်သူများသချင်းနဲ့မကနဲ့ကိုသချင်းနဲ့ကိုက ကျွန်တော်လည်းကိုပိုင်တချင်းတွေပဲဆိုတာဆိုတော့လေကိုပိုင်တချင်းတွေပဲကျွန်တော်လှုပ်ချင်တာ ဒီသချင်းနဲ့မဟုတ်ကိုဘယ်ကောင်ရေးပေးလိုက်တာကိုယ်ချင်းတဲ့ခက်ခါချင်းဟုတ်ပြီအဲ့ဒါငါဆိုပေးမယ်ကိုပိုင်သချင်းလေးနဲ့ကရွှေမျိုးစုသချင်းလေးနဲ့က ဘယ်လိုတချင်းပြပြကိုပိုင်တချင်းပြဖို့တော့လိုတယ်နော် တို့ဆရာဦးဆံမိုးရဲ့ရွှေမျိုးစုသချင်းလေးနဲ့က ခေါင်းတော့ကိုတော် ငါအမျိုးစင်းလေးကခဏရင်မလောက်မှာ ရကျွန်တော် မရင်မခင်မစုမဲဘူးမဲနုမဲဘူးမဲစုမဲနုကိုမငွေဆောင်မမငွေတော့မငွေဆောင်မမငွေတော့မဦးအေးကိုပါဦးထွေးညိုပါဆရာကိုတပြင်းမှဦးတယ်မှာကိုတာတို့နဲ့ဦးတော့မပြတ်ဘူးမာတာဆက်ဆက်လာပါလားကိုတာအေးပါကိုတာတွေးပါထွန်းရင်ထွန်းခင်ပါရွှေပါငွေတာစံသိမ်းအောင်လာမောင်းစံနဲ့ကျော်ဟာတင်ထွန်းတယောက်ကြံခဲ့တယ် ဟိုဒါကိုကြံသေးတယ်လားတဲ့လောက်အများကြီးကိုရတလောက်လေးတွေပဲထဲဆိုတယ်ပဲ ရပြီနော် အဲ့ဒါကြောင့် စံနဲ့ကြော်မှာအကချမယ် ဆမ်အကလေးချကြအောင် စံနဲ့ကျော်ဆက်ပြီနော်မေရင်မခင်မစုမဲပုံမဲနုမဲကိုမဲစုမဲပုံမဲနုမဲကိုမငွေဆောင်မငွေတောင်းမငွေဆောင်မငွေတောင်းမဦးအေးကိုပါဦးထွေးညိုပါဆရာကိုတပြင်းနဲ့ဦးတင်မကိုတာတွန်းနဲ့ဦးတို့ပါမပြတ်ဘူးမာရာဆက်ဆက်လာပါမပြတ်ဘူးမာရာဆက်ဆက်လာပါကို